အဘအခက်ခဲရှိတယ်ပြောလို့လာတာ ခက်ခဲရှိတာမပြောရဘူးမဟုတ်လားလေမရောလား ဟုတ်လား ရတယ်သမီးရတယ်ခါမှမလား ဟောပါဟုတ်ပြီအဖကြီးဒီမှာလူတွေကလည်းဟိုဟာအခုလေးနဲ့အဖွားတယောက်ကိုလှူပြီးတော့ပြန်လာတာနော်နောက်အပတ်လောက်ကြာရင်အဘအတွက်လှူခံပေးမယ်နော်အဘနော်ဆန်တို့စီတို့မုံတို့ဘာတို့ပေါ့အဘနော်ဩ ဒီဒီမှာလည်း ဟုတ်ကဲ့အဘတည်တယ်အဘ ရုံးလွှဲတာမေးလို့ကောင်း ဟုတ်ကဲ့ပါဟုတ် မရတော့ဟုတ်ကဲ့ဘာလဲဆက်တာဖေးရေမှာသူမင်းတို့ကမင်းတို့ကငိုရဲပြန်လာ ဟုတ်ပါ ဘယ်ရလဲဘယ်လိုသိရမငိုတာဘာလို့ကောင်း ဟုတ်ကဲ့ပါ သူကလုံးဝင်တော့ညာသူကတော့မလာကြပါဖြစ်တာ မှန်ဟုတ်ကဲ့ပါ တေးရအောင်မရသေး ဟုတ်ကဲ့ပါ မင်းတို့လေးသေးလာနေရလေးရ ဟုတ်ကဲ့ပါအရင်ကမျက်စိလေး မျက်စိလည်းမကောင်းတော့เนาะဘာအတက်ဘယ်လောက်ဖြစ်သွားပြီလဲအတက်ဘယ်လောက်ဖြစ်သွားပြီ ဒီစကြော် ရှစ်တဲ့ကျော်ပြီဟုတ်ကဲ့ပါ ဒီစကြော်ကြော်နေ ဟုတ်ကဲ့ပါ